တော့ထဲမှာအရန်ကိုလူများပြီးကြက်သိမ့်တာနံပါတ်1နံပါတ်2ကတော့သူတို့အလုံးလုံးတာမနိုင်ပါဘူးလူလူနေပြီးတော့လုံးလုံးတဲ့လူနေနေအမှောက်အဲ့ဒီအတွက်ကိုကြာကြီးဆောင်းလာပြီးဒီစာရွက်တွေရှာတော့လည်းအဆင်မပြေကြောက်နောက်တစ်ချက်ကတော့သူကနာမည်စင်းပါပဲမဲ့ဒီစာရွက်တွေမဲ့လွတ်တော်မဲဆန္ဒနဲ့အပြည့်စုံမပါလဲသူကရှိက2ရက်ရှိ2ရက်ပဲပြပါလို့ပြောတယ်အဲ့လိုမျိုးလက်မခံဘူးတော့ပြောခဲ့ပါတယ်တခြားလူတွေမှအဆင်မပြေဘူးပြင့်နေကြသူတို့ပဲပျောက်တာလားပါလာခရင်ကပျောက်တာလားမသိဘူးပေါ့နော်ဒါပေမဲ့မဆုလို့တာပါလာမဲ့အချိန်မှာပဲမပါလာခဲ့ဘူးပျောက်တယ်ပဲထားအောင်အစိုးရရဲ့ဆေးရမယ့်တောင်းလာသူတို့တောင်းလို့အဲ့တော့ပိုမဲလာပေးတဲ့လူကိုခုကြမှာမဲမပေးပါနဲ့တော့နောက်မှကြိလောက်ပါဆိုတာမျိုးတော့မားတော့လက်မခံနိုင်ဘူးကြားကနေပြောခဲ့ပါမားတော့အကောင်လုံးပြီးခဲ့ပါတယ်မားတော့တောင်မွေဆိုတော့တိုင်းဒေသကြီးလွတ်တော်ရဲ့မြို့သားလွတ်တော်ကုစလေရဲ့ပြည်သူလွတ်တော်ကုစလေအသုံးပြုခဲ့ပါတယ်ဘယ်ပါတီကိုပဲအရာနဲ့တော့မပြောတော့ပါဘူးနော်